မင်္ဂလာပါရှင် Radio Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နနေ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မ Sister Lucia တနအောင်ကနှုတ်ခွန်းဆက်ပါရရှင်မင်္ဂလာပါခင်ဗျာမွေးနေ့ဓမ္မတီလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပြီးသွားမှာဖြစ်ပါတယ်ဒီကနေ့မတ်လ3ရက်နေ့မှာကြာရောက်တဲ့မွေးနေ့ရှင်များကတော့မန္တလေးမြို့မှာတန့်စင်တောင်ကြီးမြို့မှာမင်းရွယ်ခေါ်ငငယ်ချက်တင်မြို့မှာမေဆန်တိန်မုံရွာမြို့မှာမောင်အထုံးခေါ်ခြာတိန်စေတုတ်တရာမြို့မှာတီတီရီမွန်ပြေပုံမျိုးမှဦးစံတိန်ရန်ကုန်မျိုးမှမဟင်ကျော်မွန်းညင်းမှဖုတက်ငယ်ပြင်းဦးလွယ်မှဒေါ်ထွေစားတို့ပဲဖြစ်ပါတယ်ဆက်လက်ပြီးတော့တောင်းဆိုလာတာကတော့ဒီကနေ့မတ်လ3ရက်နေ့မှာကြာရောက်တဲ့မွန်းနေ့ရှင်များနားဆင်အပေးနေသူများတောင်းဆိုထားကြသူများအလုံးအပေါ်ဘုရားသခင်ကောင်းကြီးများစတဲ့တဘူတူ၍ခံစားရပါသည်ကြောင့်အရှတ်တမတရားမြန်မာပိုင်းအစီအစဉ်မှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်ကနေစုမုံကောင်းတောင်ပီးရင်တည်တန်ရှင်ပိုပိုတည်ဆူထားတဲ့စဉ်စားကြည့်ပါဆိုတဲ့ဓမ္မသချင်ကိုပြင်ဆက်ပြလိုက်ပါတယ်
ဘူးကျွေလွေတော်တော်ကာဆာနီသူရဲကောင်းများတဲ့စူတောင်းမြတ်တာငင်းချင်ဤအရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့ဤအမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးငင်းချင်တရားမူရရှိစေပြီးတရားမျှတစေတော်မူပါငင်းချင်ဤတွင်တိုက်ပွဲဝင်ရင်ကျွေလွတ်သွားခဲ့ကြသောအာဇာနည်သူရဲကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးတွင်ရှေ့တန်းမှာကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်တည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများယူရာယဉ်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရည်မှန်းချက်ပြတ်သားသောဥတည်ချက်များဖြင့်အတူရှင်တွဲကကျူပန်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေညီအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအားဖြင့်မြမပြကြီးကိုတန့်စင်စီတော်မူပါစီကျော်ပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအားဖြင့်အမောင်တဲမှကျင်းလေရှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမှခက်ချမ်းနေသူများအတိမြင်အမောင်ဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံရန်အားလုံးကိုစီကျော်တန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိသည့်လောကီအာဏာများမတည်မြဲကြောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီးအနှီးမဖြစ်စေပဲတနည်းတော့အချိန်တိုင်းအောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွေတိုက်ပွဲဝင်ရင်အသွေးအဖျင်စီကြိုးချင်းခံယူခဲ့ကြတော့ကိုရောရှင်ဤသားသမီးများကိုကိုရောဤကောင်းငယ်နိုင်ငံတော်၌လည်းခုံပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောငြိမ်းချမ်းမှုတည်ရှိရာကောင်းငင်ရွှေပြည်တော်ဝယ်အာဇာနည်သူရဲကောင်းများနဲ့ပြန်လည်စုံစည်းနိုင်ကြပြီးခုံပြူချင်းမွန်နိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတမှု၏နေမင်းဖြစ်သောကိုရောရှက်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြင့်အာမင်ရှင်းလာသာသောဓမ္မမိတ်ဆွေညီအကိုမောင်နှမအပေါင်းတို့ယနေ့ဖတ်ရှုကြားနာရတဲ့တရားဟောရာကျမ်းအခန်းကြီး30အပိုင်ငယ်15ကနေ20မှာလူတို့ရွေးချယ်ရမယ့်လမ်းနှစ်သွဲအသက်ရှင်ရင်းနဲ့တည်ရင်းအကြောင်းကိုဖော်ပြထားပါတယ်မိုးဆေကတေဂာနီးမှာဣဇရာဲလူမျိုးတို့အားမကောင်းရာကိုစွန့်၍ကောင်းတာကိုပြုဖို့လူဆိုးလူမိုက်တို့ရဲ့လမ်းစဉ်ကိုရှောင်ရှားပြီးဘုရားသခင်ရဲ့တရားတော်တော်သင်ချက်ကိုလိုက်နာလျက်သူတော်သူမြတ်တို့ရဲ့လမ်းကိုရှောက်လန်းနေထိုင်ကြဖို့အတွက်ဆုံးမတော်သင်ခဲ့ပါတယ်။မိုးဆေရဲ့တော်သင်ချက်တွေဟာခေတ်အဆက်ဆက်မှာလူတို့လိုက်နာသင့်တဲ့တော်သင်ချက်တွေဖြစ်တာကြောင့်ကျမ်းစာတော်မြတ်မှာမှတ်တမ်းတင်ထားပြီးတော့မှဝါရင်းကာလအတွက်လိုက်နာကျင့်သုံးကြဖို့အသင်းတော်ကနေပြီးတိုက်တွန်းနှိုးဆော်ထားပါတယ်။ဧဝံဂေလိချံရှင်လုကာအခန်းကြီးကိုအပိုက်ငယ်22ကနေ25မှာလည်းပဲခရစ်တော်ဖျားရှင်ကမိမိရဲ့လဝါကားတိုင်းကိုနှိမ့်စင်ထမ်းပြီးတော့မှငါနောက်သို့လိုက်စီငါအတွက်အသက်ဆုံးရှုံးတဲ့သူဟာအသက်ကိုရလိမ့်မယ်ထာဝရအသက်ရဖို့အတွက်မိမိရဲ့အသက်ကိုစွန့်ဖို့ဖျားရှင်ကပြောကြားနေပါတယ်သခင်ခရစ်တော်ခံစားရမယ့်ဒုက္ခဝေဒနာတည်ခြင်းနဲ့ရှင်ခြင်းအကြောင်းကိုကြိုတင်ပြီးတော့မှပြောပြပါတယ်ခန္ဓာကိုယ်နဲ့စိတ်ပိုင်းဆိုင်ရာထိခိုက်မှုတွေခံစားရပြီးတော့မိမိအသက်ကိုပေးလှူမှ
ရှင်မြန်ထမြောက်မဲ့အကြောင်းကိုခရစ်တော်ကတွင်တင်နေပါတယ်ခရစ်ယာန်ဘဝတတားဆိုတာသခင်ယေရှုလိုကားတိုင်းထမ်းပြီးကိုတော်ရှင်ပြသတဲ့လမ်းတိုင်းလိုက်လျှောက်ရမှာပဲဖြစ်ပါတယ်ကားတိုင်းဆိုတဲ့ဒုက္ခလမ်းစဉ်ဟာတနည်းအားဖြင့်မိမိကိုယ်တိုင်ငင်းပယ်ခြင်းတကိုယ်ကောင်းစိတ်တွေကိုဖယ်ရှားပြီးတော့မှမေတ္တာတရားပြည့်ဝစွာနဲ့မိမိရဲ့အရေးချင်းတွေခွန်အားတွေကိုသူများတွေရှင်သန်ဖို့အတွက်ရရောစွာပေးဆက်ရတဲ့အသက်တာပါပေးကမ်းခြင်းအားဖြင့်သာကျွန်ုပ်တို့တွေဟာပြန်လည်ပေးကမ်းခြင်းခံရမှာဖြစ်ပါတယ်ဒါကြောင့်ကားတိုင်းကိုထန်ငါးနောက်ကိုလိုက်ကြစမ်းမှာဆိုတဲ့ခရစ်တော်ဖျားရှင်ရဲ့ဖိတ်ခေါ်တန်ကိုနှလုံးသွင်းလျက်မိမိတို့ကိုပျက်စီးမှုတွေကိုပို့ဆောင်မဲ့အပြစ်ဒုစရိုက်နဲ့ခရိယံဘဝနဲ့မဟတ်ဆက်တဲ့အတ္တမာမာနတွေအမုန်းတရားနဲ့ရန်လိုစိတ်တွေပောင်ဝင်းကျင်ကနေပေးတဲ့မလုံးတွေကိုတွန်းလှန်ဖယ်ရှားပြီးငါဟာလမ်းဖြစ်တယ်ဆိုတဲ့ခရစ်တော်သခင်ပေါ်မှာတစ္ဆာရှိကကိုတော်ရဲ့တရားတော်တွင်တင်ချက်အပေါ်တွေအခြေခံတဲ့ကောင်းငင်ယောက်ျောင်းလမ်းကိုသာရွေးချယ်ရှောက်လှမ်းနိုင်ကြပါစေကြိုးစားရှောက်လှမ်းကြပါစို Francis ရှင်သူမြတ်ရဲ့မင်္ဂလာသတင်းစကားတွေကိုဝေငှပေးဖို့တပန်လဲကြလာပြီမို့လို့ဒီတပန်မှာတော့ Papa Francis ရဲ့မင်္ဂလာသတင်းစကားတွင်တင်ချက်ပါတယ်ဝါရင်းကာလာဆိုဒီမှာဆိုရဲအကြောင်းအရာလေးကိုဝေငှတင်ဆက်ပေးချင်ပါတယ်ဓမ္မမိတ်ဆွေများရှင်2022ခုနှစ်ရဲ့ဝါရင်းကာလာဟာမတ်လ2ရက်နေ့ပြာခံပွဲနေ့မှာစတင်ပါတယ်ဝါရင်းကာလာဟာ6ပတ်ရှိတာကြောင့်မို့လို့ Advent 2ကာလာထဲပို့ပြီးရှိကြပါတယ်ဝါရင်ကာလာဟာပါစကာပွဲတော်အထိဆက်သွားမှာပါပါစကာတနင်္ဂနွေနေ့အပြီးမှာပါစကာကာလာထပ်မံဆက်သွားမှာဖြစ်ပြီးတော့ပါစကာကာလာကလည်းရက်ပေါင်း90ကြာမှာဖြစ်ပါတယ်ဝါရင်ကာလာဟာ Easter Triduum လို့ခေါ်တဲ့ပါစကာပွဲတော်ကိုကြိုတင်ပြင်ဆင်တဲ့အခါကြီးရဲ့ကြီး3ရက်နေ့အဆုံးသတ်ပါတယ်ဓမ္မမိတ်ဆွေများရှင်ဝါရင်ကာလာနဲ့ဆက်လျင်ပြီးပုံရံမင်းကြီးဖရန်စစ်အရှင်သူမြတ်က2022ခုနှစ်ဖေဖော်ဝါရီလ18ရက်နေ့မှာဝါရင်ကာလာဟာအများနဲ့ပြောဆိုဆက်ဆံပေါင်းတင်လုပ်ကြရမှာအတွင်းအပြင်နှစ်ပိုင်းလုံးကိုနှိမ်ချရမယ့်အချိန်ကာလဖြစ်တယ်။ကေတင်ချင်းဟာဘုံတော်တို့ကြွားတခြင်းမဟုတ်သူတော်ချစ်ချင်းနိုင်နှိမ်ချခြင်းဖြစ်တယ်မိမိကိုယ်ကိုအထာပေးပြီးလူတွင်ကျဲဖြစ်ဖို့မဟုတ်ဘူးတိုးတိမ်နှိမ့်ချစွာနေထိုင်ရမယ်အချိန်ဖြစ်ပါတယ်လို့မိန့်ကြားခဲ့ပါတယ်ဓမ္မမိတ်ဆွေများရှင်ပပဖရန်စစ်ကရှစ်ပေါင်း40ကာလကိုကျွံဘဝကနေလူမြောင်လွတ်လပ်ခြင်းဖျားသခင်ရဲ့လူမျိုးတော်ဣဂျစ်ပြည်မှာဒုက္ခနိုင်ရမှာနှစ်ပေါင်း40သွားလာခဲ့ပြီမိမိတို့ရဲ့နေရင်ပြည်သူပြန်လည်ရောက်ရှိသွားခြင်းနဲ့နိုင်ရှင်ပြထားပါရယ်ဆက်လက်ပြီးပုံရံမြင့်ကြီးကကျွန်တို့ရဲ့ဖျားသခင်အိမ်တော်ကိုပြန်ရလမ်းမှာမူမမှန်တဲ့တွေတာတက်မဲ့မှုတွေကကျွန်တို့ရဲ့လမ်းခီးကိုကြန့်ကြာနှောင့်နှီးစေတယ်ကျွန်တို့ရဲ့အပြစ်တွေငွေကြေးအပေါ်ယံအလှပါတွေအလိုမချမှုတွေမယောင်ရင်းနိုင်ခြင်းတွေဖျားယောင်းသွေးဆောင်မှုတွေကြောင့်နောက်ောက်ပြန်ချသွားနေကြတယ်ဒီဝါရင်ခရီးကိုတာရောက်အောင်နှင်ချလို့ရှိရင်အထက်ကဆုပ်ခဲ့တဲ့မရေရမမှန်ကန်တဲ့မျက်နှာဖုံးတွေကိုချွတ်ခွာရပါမယ်ဒီဝါရင်ကာလာကိုအကျိုးရှိထိရောက်စွာကြင့်ကြံရှင်သန်ဖို့အတွက်ဆိုရင်ဧဝံဂေလိကျမ်းစာကအချက်3ချက်ကိုလမ်းညွှန်ပေးထားပါတယ်ဒီအချက်တွေကတော့နံပါတ်1အလူအတန်းပြုခြင်းနံပါတ2ဆုတောင်းခြင်းနံပါတ3ဝါရှောင်းခြင်းတို့ပဲဖြစ်ပါတယ်ဒီဝါရင်ကျင့်စဉ်3ခုဟာကျွန်တို့ကိုမိတိအခါမှာအယောင်မင်းမိန်လွင့်ပြဲခြင်းမရှိတဲ့အမှန်တရားစီကိုပြန်လည်ပို့ဆောင်ပေးပါတယ်
တပ်သမီးများတို့စူတောင်းခြင်းဟာဘုရားသခင်နဲ့ပြန်လည်ပေါင်းစည်းစေပါတယ်။ကရုဏာရေးလုပ်ငန်းဟာကျွန်တို့ရဲ့နှီးဆက်သူတွေနဲ့ပြန်လည်နှီးဆက်စေပါတယ်။ဝါရှောင်းခြင်းဟာကျွန်တို့ကိုယ်ကိုပြန်လည်နှီးဆက်သွားစေတယ်။ဘုရားသခင်ကျွန်ုပ်ရဲ့နှီးဆက်သူနဲ့ကျွန်ုပ်အသက်ဟာမိတိအခါမှာမင်းမင်းပြောက်ကွေသွားမှာမဟုတ်တဲ့အမှန်တရားဖြစ်ပါတယ်။ဒီဝါရင်းချင်းစဉ်ကိုကြင်ကြံခြင်းဟာအလွန်မဲကောင်းပါတယ်။ဒါပေမဲ့စိတ်ထားမှန်ကန်ပြုစင်ဖို့လေလိုအပ်လာပါတယ်လို့အရှင်သူမြတ်ကမွေ့ကြားခဲ့ပါတယ်။ဓမ္မမိတ်ဆွေများရှင်2020ခုနှစ်ဖေဖော်ဝါရီလ26ရက်နေ့ဝါရင်းကာလမှာမိတ်ကြားခဲ့တာကတော့ဝါရင်းဝတ္တရားကိုဖြစ်စည်းရမှာဟန်ဆောင်ကလေးစားမှုကင်းဖို့နဲ့လူအထင်ကြီးစေရန်လှုပ်ဆောင်ခြင်းကိုရှောင်ဖို့မကြာခဏလူအထင်ကြီးစေဖို့ကြည့်ကောင်းစီဖို့မိမိကိုမိမိကျေနပ်ယုံရည်ရွယ်ပြီးလှုပ်ဆောင်ခဲ့တာတွေကိုပြန်လည်ဆင်ခြင်ပြုပြင်ကြရမှာပါကက်သလစ်ဘာသာသူများရှားမှာဝါရင်းကျင့်စဉ်အဖြစ်ပူဇော်ချိုးချံခြင်းကိုရက်ပေါင်း40ပြုလုပ်တတ်ကြပါတယ်ဒီလောက်ရကဘာနဲ့တူတလဲဆိုတော့ချိုးချင်းအလွန်ကြိုက်တဲ့ကလေးဟာဝါရင်းကာလမှာချိုးချင်းမစားဘဲရှောင်တယ်လို့ပဲဖြစ်ပါတယ်ဒါကလေကောင်းပါရဲ့ဒါပေမဲ့ဒီချက်ပိုးတဲ့ပုံမူလေးနဲ့တည်းပြုပြင်ပြောင်းလဲချက်မှာသူ့ထံပြန်လာဖို့ဖိတ်ခေါ်နေတယ်။ဖျားသခင်ရဲ့အတန်ကိုထူးပြီးသူ့ထံအမှန်တကယ်ပြန်လှည့်သွားဖို့ ਨੇ အချစ်ခံရပျော်ရွှင်မှုကိုပြန်လေခံစားကြည့်ဖို့ဖြစ်ပါတယ်လို့အရှင်သူမြတ်ပုပ်ဖရန်စစ်ကမိန့်ကြားခဲ့တာဖြစ်ပါတယ်ဓမ္မမိတ်ဆွေများရှင်ဒီတစ်ပတ်ပပဖရန်စစ်ရဲ့မင်္ဂလာသတင်းစကားစီစဉ်ဝင်ငါချက်မှာတော့ဝါရင်းကာလာဆိုဒီမှာဆိုရင်မင်္ဂလာသတင်းစကားလေးကိုဝင်ငါတက်ဆက်ပြီးဒီမှာပဲရန်နာပြစီဓမ္မမိတ်ဆွေအပေါင်းရောဂါဘေးပြာကင်းဝေးလျက်ဘေးအန္တရာယ်ခတ်သိမ်းကင်းရှင်းကနှလုံးစေဝံအေးချမ်းကြပါစေဖျားရှင်ကောင်းကြီးအစဉ်အမြဲခံစားကြရပါစေလို့ကျမစစ်စတလူစီယာတန်အောင်ကဆုတောင်းမြတ်တာပို့သားလိုက်ပါတယ်ရှင်
ီကဘာတိုင်းမကုန်နိုင်ငယ်မြစ်တာတရားကြီးမားတဲ့ရှင်မြေရေခေတ္တရှိယေရှုပဲကွယ်မမျော်လီပေမောင်းနေလေလေးပေါ်အလေးကြလေးတစ်ခုတွေးခဲ့ပြီးကွယ်မြင်သက်ချင်းပျော်ရှင်
မင်္ဂလာပါရှင် Radio Veritas Asia အာရှသမတ္တအံွေဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အတန်ဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတည်ငြိမ်ပါအပ်ပါရယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှသမတရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။